အာဇာနည်ပိုင်မဲ့ကန်တော်ကြီးညှော်စင်ကျွန်းညာကျွန်းသားညာရီဝပြည်သူ့ရဲ့ပြည်မှာရှိတဲ့ခင်မိကစားခွင့်ကလွှဲပြီးရန်ကုန်မြို့မှာရှိတဲ့အခြားပန်းချန်တွေကိုဧပြီလ၁ရက်နေ့ကစတင်ပြီးဝင်ကြီးအခမဲ့နဲ့ဝင်ရောက်ခွင့်ပြုတော်မှာဖြစ်တယ်လို့ရန်ကုန်မြို့တော်စီမံတရားရေးကော်မတီပန်းဦးရင်နဲ့အားကစားခွင့်များဌာနကတည်ရပါတယ်။ ရန်ကုန်မြို့တော်စီမံတရားရေးနယ်နိမိတ်အတွင်းမှာပန်းချန်69ခုရှိပြီးအဲ့ဒီထဲက59ခုကိုအခမဲ့ဝင်ထွက်နိုင်မှာဖြစ်ပါတယ်။အာဇာနည်ပိတ်မှန်လို့နေရာမျိုးမှာတော့အခြားနိုင်ငံတွေမှာလည်းဝင်ကြေးပေးဆောင်ရတာကြောင့်ဝင်ကြေးအခမဲ့ပြုလုပ်လို့မရနိုင်သလိုပုဂ္ဂလိကကုမ္ပဏီတွေကိုငှားရမ်းထားတဲ့ညာကျွန်းသာကန်တော်ကြီးမျိုးစင်ကျွန်းပြည်သူ့ရင်ပြင်ကခင်မိကစားခွင့်နေရာတွေကိုလည်းဝင်ကြေးအ
ပြည်သူ့ရင်မြစ်မှာလည်း Natural War ကုမ္ပဏီရဲ့ခင်မီကစားခွင့်ကလွဲပြီးကျန်းတဲ့နေရာတွေမှာအခမဲ့ဝင်ရောက်နိုင်မှာဖြစ်ပါတယ်။ပြည်သူ့ရင်မြစ်မှာလည်း Natural War ကုမ္ပဏီအနေနဲ့ပြည်သူ့ရင်မြစ်အတွင်းကမြေအေကတော်တော်များများကိုငှားရမ်းထားတယ်လို့သိရပါတယ်။အခုလိုအခမဲ့ဝင်ရောက်ခွင့်ပြုမဲ့ပန်းခြံတွေကိုနေ့စဉ်နဲ့6နာရီကနေည9နာရီအထိဝင်ရောက်အပန်းဖြေနိုင်အောင်စီစဉ်ပေးသွားမယ်လို့လည်းသိရပါတယ်။ဒီလို ပန်းချံတွေမှာအခမဲ့ဝင်ရောက်ခွင့်ပြုရမှာလူဝင်ကြီးနဲ့ရှင်ဝင်ကြီးတွေကတော့အခမဲ့ရရှိမှာဖြစ်ပြီးစီးပွားဖြင့်ဗီဒီယိုရိုက်ကူးမှုတွေအတွက်ကိုတော့သတ်မှတ်ငွေကြေးပေးဆောင်ရမှာဖြစ်ပါတယ်။စီးပွားဖြင့်မဟုတ်ဘဲကိုပိုင်ကင်မရာတွေနဲ့ဓာတ်ပုံရိုက်ကူးမှုကိုတော့ခွင့်ပြုမှာဖြစ်တယ်လို့ပန်းဦးရင်နဲ့အားကစားခွင့်ရထဏာကတာဝန်ရှိသူတို့ကပြောပါရယ်။အခမဲ့ဝင်ခွင့်ပြ
ဒီကနေ့ဒီနေ့ကတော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 ့ဒီန